ဒီမှာထပ်ပေါင်းမျိုးဖြစ်သလိုအနောက်ပိုင်းတိုင်းစစ်ဌာနချုပ်တရှိရာရခိုင်ပြည်နယ်အမ်းမြုံမှာတိုက်ပွဲတွေဆက်ပြင်းထန်နေသလိုပိတ်မိနေသူတွေလည်းစားနပ်ရိတ်ခါပြက်လက်မှုကြောင့်တေဆုံးမှုတွေပါထပ်ကြုံနေရပါတယ်ထပ်အောင်သတင်းပေးပို့ထားပါတယ်ရှင် ရွှေလီအေကထိုးစစ်ဆင်တိုက်ခိုက်နေတဲ့အမ်းမြုံမှာတိုက်ပွဲတွေဆက်လက်ပြီးပြင်းထန်နေတာပါ တပ်ဖွဲ့တွေကြောင့်စစ်ဘေးရှောင်ထောင်ထဲချီပြီးရှိနေတယ်လို့အမ်းမြုံပေါ်ပါဝင်20ရာနေရာတွေမှာပိတ်မိနေတဲ့သူတွေလည်းရှိနေတယ်လို့ရခိုင်နိုင်ငံရေးသမားတို့အဖြစ်တဲ့ဦးဖြစ်တန်းကပြောပါတယ်ပိတ်မိနေတဲ့သူတွေဟာစာနယ်ဇင်းကခက်ခဲတဲ့ရင်ဆိုင်နေရာတွေလို့လည်းဆိုပါတယ်အင်းဒါကမထွက်နိုင်တဲ့သူတွေကတော့ဒုက္ခကြောင့်ကြီးကြီးကြောင့်အန်ဒီကထွက်ပြီးတော့နေရာနေရာတွေကတော့ဒုက္ခတွေပေ
င်းရှိနေရမှာလည်းတို့မှုခုပြီးတော့နေထိုင်ရတာရှိတယ်။အတိအကျဒုက္ခရောက်နေတာကတော့အမျိုးသေးတာပေါ့နော်မထွက်ပဲဟိုကိုကိုကြည့်ရှုံးစားအင်းကြီးတွေ့ရလို့ဖြစ်စီကြောက်ပြီးတော့ဖြစ်စီမထွက်ရတဲ့အဲ့ဒီကတော့အဲ့မှာတို့ကိုကိုင်းနေနေမြင်မှနေတယ်။ဟိုအကုန်လုံးတို့ကိုပြတ်လာနေတဲ့စာအုပ်ပေါ့။အဲ့လိုရှင်နေတာဟိုကျုံရတယ်ဆိုတော့အဲ့ဒီတကယ်ရပါတယ်မဟုတ်ဘူး။အမျိုးရင်းဟာနောက်ပိုင်းနဲ့စစ်ဌာနချုပ်တီရှိရာမျိုးဖြစ်သလိုပြည်မနဲ့အဓိကဆက်သွယ်ရာမျိုးလည်းဖြစ်ပြီးတိုက်ပွဲတွေပြင်းထန်လာတဲ့နောက်အမ်ဘရန်လန်ဟာလည်းလုံးဝပိတ်ဆို့နေတာပါဒါကြောင့်အထွေထွေစားတောက်ကုန်ရရှိဖို့နဲ့စေဝါရရှိဖို့ကခက်ခဲနေကြတာဖြစ်ပါတယ်လက်ရှိမှာဆိုရင်မြို့ပေါ်လူဦးရေရဲ့၄ဘုံ၃ဘုံလောက်ကလည်းပိတ်မိနေသလိုမြို့နာနီးကရွာတွေမှာလည်းပိတ်မိနေတဲ့သူတွေရှိတယ်လို့ဒေသခံတို့ကပြောပါတယ်အမ်မြို့မှာအခြေခံစားတောက်ကုန်ဖြစ်တဲ့ဆန်ကျန်တဲ့အေကိုတောင်အောင်2သိန်းကျော်အထိရှိနေသလိုဝယ်လို့တော့မရတဲ့အခြေအနေလို့လည်းဆိုပါတယ်ဒါကြောင့်ရေခါပြက်လက်မှုကြောင့်တေဆုံးနာတွေလည်းကြုံနေရပြီလို့လည်းဒေသခံတို့ကပြောပါတယ်။တိုက်ပွဲတွေရောဆက်ရှိနေရောမယ်။မြို့ရင်းမှာရောလေးဘုံမုံရင်ဒီဘုံတော့တော့ကြမ်းမဲ့တင်နေ။ဟိုကြောင်မျိုးကြောင်မထွက်နိုင်တဲ့လူတွေပေါ့နော်။အဲသူတွေရောဆက်ပြီးပိတ်မိနေရ။မြို့ရင်းမှာတခြားနေရာတွေရောမသိဘူး။မြို့ထဲမှာကြံနေတဲ့လူတွေရောစားနေရေခါခက်ခဲရောရှိတာပေါ့နော်။ဘာလို့ဆိုနောက်ဘက်လုံးဝလည်းဒါပိတ်ဆို့ရတဲ့အခြေအနေဆိုတော့ထဲမှာတော့စာဝင်နေနဲ့ပတ်သက်လို့အခက်အခဲရှိရဲ့ကျန်းမာရေးနဲ့ပတ်သက်လို့လည်းအခက်အခဲရှိရဲ့မျိုးစုံပေါ့စစ်ကောင်စီကတော့အတိုင်းစစ်ထဏာချုပ်တီရှိရာမျိုးဖြစ်တာနဲ့အညီအပြင်းထန်ခုခံနေပါတယ်ပြည်ပြင်းအခြေအနေတွေရတော့အမ်းမျိုးကိုလည်းစစ်ကောင်စီကမကြခင်လက်လွတ်ရနိုင်ခြင်းရှိနေပြီလို့လည်းရခိုင်နိုင်ငံရေးသမားတို့ဖြစ်တဲ့ဦးဖေးတန်းကပြောပါတယ်ကျွန်တော်ထပ်အောင်ပါ